ဖြစ်တော့ဒါအန်တီတို့ဟိုရှင့်နေတဲ့ဆာရက်တွေတရားရုံးတင်တဲ့ဆာရက်တွေရှောက်လက်ချက်တွေအများကြီးရရအခုကကျတော့ကွန်ပျူတာတွေပေါ်လာတဲ့ခါကျတော့ရှင့်နေပြီလဲရှောက်လက်ချက်တို့ဟိုရုံးတင်တဲ့ဆာတွေကွန်ပျူတာနဲ့ရိုက်ကြအဲအဲ့လိုလောက်ကွာသွားတော့ပေါ်တာအရင်တော့ကတော့ဒီရှင့်နေတွေကပင်တိုင်ရှင့်နေတွေရှိရလေအနည်းရှိမှအများရိုက်တဲ့ရှင့်နေတွေအဲဝင်ဝင်ရဆိုတော့ဟိုတုန်းကတော့ရိုက်ခါတမက်ထာမှာ100လောက်ရတာဟိုအဲ့ခေတုန်းကအဲ့တော့ဝင်ဝင်1000 2000လောက်ဆိုရင်တော့တော်တော်လေးအလုပ်ဖြစ်တယ်ပေါ့အဲခုချိန်နဲ့ကျတော့ပုံမှန်ဝင်ဝင်နေထားနဲ့ပြောမယ်ဆိုရင်ပုံမှန်ဝင်ဝင်မကိုက်ဘူးပေါ့နေရတယ်ပေါ့စီးပွားရေးရဆိုတော့ဒါလုပ်ငန်းကြတော့ပေါ့ဟိုတုန်းကဆိုလို့ရှိရင်ဒီလုပ်ငန်းနဲ့အလုံးကိုတိန်အောင်လုံးကိုထိန်းထားလို့ရတယ်အဲ့လိုကွာခြားသွားတယ်ဒီတော့အန်ဒီကအစိမ့်ပညာဥပဒေဌာနမှာအလုပ်လုပ်တယ်ဆိုတော့ဝန်ထမ်းတယောက်ဆိုတော့ဝန်ထမ်းတယောက်ကနေလက်နှိပ်ဆက်ဌာနမှာလက်နှိပ်ဆက်ရိုက်တယ်အဲ့ရနေပြီးတော့အန်ဒီနိုင်ငံရေးစာစာရိုက်လိုက်တယ်တကယ်ချင်းတယောက်အခုညီကြောက်ရိုက်လိုက်တဲ့အခါကျတော့အန်ဒီအဲ့မှာထိမ့်သိမ့်ခံတစ်နှစ်ခွဲလောက်အန်ဒီထိမ့်သိမ့်ခံလိုက်ရအဲ့ရပြန်ထွက်လာပြီးတဲ့အချိန်ကျတော့အန်ဒီတကယ်ချင်းတယောက်ကဒီဘားလာနဲ့မှသူကလက်နှိပ်ဆက်ဆိုင်ဖွင့်ဖွင့်တော့သူအဲ့မှာသူ့အဝိုင်းကူလုတ်ပေးရင်းနဲ့အန်ဒီနောက်ပိတ်ဆုံးသူကဆိုင်တဲ့ဆိုင်ခွဲပေးလို့အန်ဒီအခုလို့ဆက်ပြီးလုတ်ဖြစ်သွား။ဒါအနေနဲ့တိုက်ပြောကိုသွားလာမလားဟိုအဖြစ်ကိုအိမ်မှာတရားဘာဝနာလုပ်ဖို့ပဲစိတ်ကူးထားတယ်။ဟုတ်တယ်မလားဒါ။ဒါကို့အတွက်နောက်ပါမဲ့ဥစ္စာလေးပေါ့။အခုဒါလည်းကိုဒီကရတဲ့ပစံလေးလည်းကိုကူရတန်းနာကိုရတယ်လေ။ကိုသားသမီးတွေကိုရှိတာပဲ။သားသမီးတွေကကိုအပြေးတယ်မွေးတယ်ဆက်လာထားပေးတယ်။ကိုကဒါလေးကကိုလှူဖို့တမ်းဖို့တွေတော့ကိုရတာပေါ့။အဲ့လိုမျိုး